သားလက်ကလေးကတော့ရွံ့ရောက်နေပြီနော်အိမ်တော်ချပေးသင့်ပြီထင်တယ်အဲ့ဒီစိတ်ပုံတွေကလေရှင်းပါလေကလေးတွေကသူတို့လမ်းသူတို့ကြောင်းကြောင်းစိတ်ပုံကတော့တော်ရင်တို့မိသားစုတွေပြည့်ပြည့်တစ်ခါကစုံလို့ရပြန်မတွေ့ခဲ့တာထောက်ချာနေပြီလေOf the living with her.
repeat the same tragic stories as those who've gone before. Some men can't but ask himself. Oh, he has to wonder, why do we live and why do we have to creation of Mother Nature? Is this really how man was made? Is mankind in control?